ကဲဒီကနော်ဒီ TV နောက်တစ်မျိုးတင်တော့မယ်နော်နောက်တစ် TV တစ်မျိုးတင်မယ်နော် TABNL TV 2လို့ပေးလိုက်အဲဒီမှာနော်ဒီကဇယားဆွဲတာကိုနော်တော်လေးနဲ့ဆွဲပြမယ်နော်နော် Insert TV Insert TV ကိုဒီချက်နေလိုက်မယ်အော်ဒီမှာ Insert TV ဆိုတဲ့ dialog box လေးပေါ်လာတယ်နော်ပေါ်လာတော့ block လိုချင်တော့ね column 5ခုလိုချင်တယ်တဲ့ထားပါတော့ column 4ခုအေး5ခုပဲထားပါတော့row block လိုချင်တော့ row ကတော့ဒီမှာကြိုက်တယ်လို့ပြောလို့ရတယ်เนาะပြီးမှ to လည်းရတယ် fit column width က auto ထားမယ်တဲ့အဲဒါ okay ထားလိုက်မယ်အော်ဒီမှာဇာတ်လေးရောက်လာ okay เนาะနောက်တော့ရရမှာပြင်းတယ်မရိုက်တော့ဒီရက်စာလေးဝင်ကျွန်တော် copy ယူလိုက်အောင်မယ် isa ပြီးတာပဲဟုတ်တယ်เนาะဟုတ်ပြီအဲ့တော့အဲဒီမှာပို့နေတယ်ပို့နေတဲ့ row column တွေကျွန်တော်ဖြတ်လိုက်မယ်ဗျာအဲ best page နေလေရနော်အဲ့ကလေးနေမယ် delete column ပေါ့အော်နောက်တစ်ခုကျန်သေးတယ် delete column okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာသူ design လုပ်ပြီးသားတွေလည်းရှိတယ်အဲ့လေးလုပ်ကြည့်အောင်အော်ဒီမှာဘယ်လိုပုံစံနဲ့လိုချင်တော့လဲနော် ready made ဖြစ်သွားဟုတ်ပြီနော် ready made လုပ်ပြီးသား template တွေကိုယူသုံးတာပါ okay ဟုတ်ပြီနော်နောက်ခုစဉ်ကြည့် home insert failure reference mailing review view add in acrobat ခုနပြောတဲ့ table ဒီမပါလာဘူးပေါ်လာခြင်းမလုပ်ဘူးလေ table တကူကို select လုပ်မယ်အဲလုပ်တဲ့အချိန်မှာ design layout စီပေါ်လာတာဟုတ်ပြီနော်ဒီမှာလည်းကျွန်တော် design လေးပါလုပ်လို့ရတယ်နောက်တစ်ခုကဒီအဲ့ table 2ကနေကျွန်တော်ကဒီမှာနော်ပြန်ပြောပြအောင်မယ်အဲဒီမှာတော့ column တစ်ခုထည့်လိုက်ပါမယ်။ cell row တစ်ခုထည့်လိုက်မယ်နော်။အော်ကဲဟုတ်ပြီ။အဲဒီမှာဒီမှာ쇠ကွက်လေးတွေကျွန်တော်တို့ပေါင်းကျင်တယ်။ဘယ်လိုမလဲဆိုတော့ကိုပေါင်းကျင်တဲ့လောက်쇠ကွက်လေးကိုကျွန်တော်တို့ select လုပ်မယ်နော်။အာလုပ်ပြီးကျွန်တော်တို့ကလေးအောင်มาตั้วมั้ยလေးအောင်มานี่มั้ย map เซอมิยาจี match ป้องปลายดาเซกွက်ดิป้องปลายดาอ๋อဒီมาเซกွက်ป้องပြီးတာဖြစ်တယ်ဟုတ်ပြီเนาะအဲ့ဒါ map เซဟုတ်ပြီအကာ split เซဆိုဆိုတော့ဒီ table ကြီးတစ်ခုလုံးมาဒီมาတကွက်တကွက်စီပါဝင်တာလေးတွေကိုကျွန်တော်တို့ကဘာလို့ခေါ်လဲเซลလို့ခေါ်ပါတယ်เซลကွက်လို့ခေါ်ပါတယ်အဲ့တော့ကဲဒီเซลကွက်လေးကိုကျွန်တော်က split เซลเซลကွက်ပေါ့ဘယ်လို column ဘယ်နှခုလိုချင်တော့ ਨੇ row ဘယ်နှခုလိုချင်တော့ကဲအဲ့လိုလေးလာမယ် column 3ခု row 2ခု okay ပြီးလိုက်မယ်အော်ဒီမှာဒီထဲမှာလည်းပြန်ပြီးတော့ထပ်ပြီးတော့ခွဲသွားတယ်ဟုတ်ရဲ့နော်ဒီ mesh ရယ် split ရယ်တိသွားပြီဆိုရင်ကျွန်တော်တို့က vertical ပဲဆွဲဆွဲမဆွဲတဲ့ဆရာအကြောင်းမရှိဘူးဘယ်လိုဇာတ်မျိုးပဲလာလာဟုတ်တယ်နော်ပေါင်းနေတာပေါင်းမယ်ခွဲနေတာခွဲမယ်ထလို့ရင်ထထည့်မယ်ဆိုတော့ကျွန်တော်တို့ကမလုပ်တက်စရာအကြောင်းရှိတော့โอเคเนาะကဲဒီတော့နောက်တစ်ခုဘက်မှာ tab direction လေးရှိပါသေးတယ်ဒီမှာ tab direction ဩဟိုနော်စာရရဲ့ direction တွေကိုလည်းကျွန်တော်တို့ကပြန်လဲပြင်ဆင်လို့ရသေးတယ်โอเคเนาะအခုကဒီနံပါတ်လေးကိုပေါင်းကျင်တယ်ဖော်မြူလာဆန်ဘပ်တဲ့ပေါင်းပါလားတဲ့ပေါင်းမယ်โอเคအော်ဒါလေးကိုကုန်ပေါင်းလိုက်တဲ့အခါမှာ255ရတယ်ဟုတ်ပြီเนาะကဲဒီနေ့305ကိုပေါင်းကြည့်မယ်ရပါဘယ်လောက်ရတော့ဆန်ဘပ်โอเคအော်55ရဟုတ်ပြီเนาะ
ဟုတ်ပြီအဲ့တော့ဒီ table 2ဆိုတာကဘယ်ချိန်မှာပေါ်လာတာတော့ဇာတ်ကိုကင်နေတဲ့အချိန်မှာဆိုတော့ဒီစာသားကိုဆက်လို့ဒီမှာမရှိတော့ table တွေကိုဆက်လို့ရင် automatic ပေါ်လာတယ်လုပ်ချင်သလိုရတယ်ဟုတ်ပြီနော်อ๋อกูว่าละกูเลยแค่นั้นแหละใส่ใจซื้อรู้ยาเลยยายาเลยยาดาเนี่ยนี่ดรอดีเวปั๊มนี่เปล่าวะเนาะอ๋อเอ๊ะดาเนี่ยนอกตะนี้เว้ยเอาดิเนาะဒီကောင်ကတော့ใส่ใจနေပါလားกูยาเมမလို့ကျွန်တော်ပြန်ဖြတ်ရှင်နေစင်ဒီမှာเอริซาแค่ဖြတ်လေးနေတွိအော်တစ်ချက်လေး live ပြတ်သွားတွိโอเคပြတ်သွားဟုတ်ပြီเนาะအဲဒါဆိုရင်ဒီတနည်းအဲဇာတ်ဆိုတော့3နည်းရှိသွားတယ်ပေါ့เนาะဒီဟုံ insert ကနေတနည်း table 2ကနေဒီလို eraser တို့ဘာတွေသုံးပြီးတော့ဆွဲတဲ့နေရာတနည်းအဲဒီတော့ဒီ video ခု video ဒီဒီဗီဒီယိုငါးသားတွေကြည့်ပြီးဆိုရင်တို့ကအဲဒီ base exercise မဆိုလဲလုပ်တတ်သွားတယ်ဘယ်လိုဇာတ်မျိုးမဆိုလဲဆွဲတတ်သွားပြီလို့ယူဆပါတယ်โอเคเนาะ